ရေကောက်ဝယ်မတိုင်ခင်ဖွဲ့စည်းပုံပြင်နိုင်ရေးအတွက်အစိုးရကိုတွန်းအားပေးရေးဆွေးနွေးဖို့မေလမကုန်ခင်စီးလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA နဲ့88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းတို့ထပ်မံတွေ့ဆုံကြမယ့်အကြောင်းကိုတော့ဦးအောင်သူကသတင်းပေးပို့ထားတာပါ။စီးလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA နဲ့88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းတို့မေလမကုန်ခင်မှာဒုတိယအကြိမ်မြောက်ထပ်မံတွေ့ဆုံဦးမှာဖြစ်ပြီးရွေးကောက်ပွဲမတိုင်ခင်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်မှုအတွက်အစိုးရကိုတွန်းအားပေးဖို့အကြောင်းအရာတွေကိုထပ်မံဆွေးနွေးသွားကြမှာဖြစ်ပါတယ်။ဒီတစ်ခါတွေ့ဆုံမဲ့ဆွေးနွေးပွဲမှာတော့ UNA ဘက်ကတာဝန်ရှိသူတွေအကုန်ပါလာနိုင်တယ်လို့88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းဘက်ကလည်းတာဝန်ရှိတဲ့သူတွေအကုန်ပါတဲ့တွေ့ဆုံဆွေးနွေးပွဲတစ်ခုဖြစ်လာနိုင်တယ်လို့စီးလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ကပြောပါတယ်။အလုံးစဖို့ဆောင်းနဲ့ဆွေးနွေးပွဲဖြစ်မယ်။အဲ့ဒီမှာဒီတဲ့သဘောတူညီချက်တွေဆုံးဖြတ်ချက်တွေဟုတ်ရှာနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။အဲ့ဒီစီဝေးချမှာနှစ်ဘွယ်ပေါင်းသဘောထားထုတ်ပြန်ချက်တခုကိုလည်းထုတ်ပြန်ဖို့ရှိပါတယ်။စီလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA နဲ့88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းတို့ကမေလ22ရက်နေ့မှာဗဟန်းမြို့နယ်ဖိုးစိန်လမ်းမှာရှိတဲ့ Holiday Inn မှာပထမဆုံးကြိမ်တွေ့ဆုံခဲ့ကြပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဖို့နဲ့ပြည်တွင်းငြိမ်းချမ်းရေးယာယီစတဲ့အချက်တွေကိုသဘောတူခဲ့ကြတာပါ။ဒါပေမဲ့ရွေးကောက်ပွဲကျင်းပဖို့၅လဝန်းကျင်သားလိုတော့တဲ့အတွက်အချိန်အားဖြင့်အရန်ကတ်နေပါပြီ။အချိန်အားဖြင့်ဆိုတာကဒါသူတို့ဟိုလုံချင်တော့တကယ်စိတ်ပါလက်ပါလုပ်ရင်တော့ရတာပြပါပဲ။ဒါတခုပဲရှိတယ်။တချို့ဒီလွတ်တော်ထဲမှာတည်ထားတဲ့အာမခံချက်ပေါ့။ဖွဲ့စည်းပုံပြင်ဖို့သဘောထားကိုလွတ်တော်ကပေးနိုင်တယ်ဆိုရင်ကျွန်တော်တို့ဆက်ပြီးတော့သွားပြီးတော့အလုပ်လုပ်လို့ရမယ်။ဒီကြံတဲ့အချိန်ကိစ္စကတော့ဟိုတကယ်ဆန္ဒရှိရင်တော့လုပ်လို့ရတာကြီးပဲစစ်ဆိုးရလက်ထက်ကရေးဆွဲခဲ့တဲ့အဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဟာဒီမိုကရေစီစနစ်နဲ့မကိုက်ညီတဲ့အတွက်ဖွဲ့စည်းပုံမှာပါတဲ့ပုံမှန်တိုင်းအချက်တိုင်းကပြန်ပြင်ဖို့လိုအပ်နေပြီးမြန်မာနိုင်ငံရေးလေလာသူတွေကျွမ်းကျင်သူတွေကတော့အစ်စ်ပြန်ရေးဆွဲရမယ်လို့တုံ့တက်ကြပါတယ်ကျွန်တော်အောင်သူပါခင်ဗျာ